မင်္ဂလာပါခင်ဗျာခရစ်စပီကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အတွက်မီနူတရားတော့အနံ့အရာစာနဲ့ပြည့်စုံတဲ့ပစွန်ဆက်မွေးလေးပဲဖြစ်ပါတယ်ခင်ဗျာ ဒီမီနူလေးမှာပါဝင်တဲ့အိုက်တမ်လေးတော့ကျွန်တော်ပေါ်ချိပစုံ30ဒါပေါ်ချိပစုံခေါင်းချူတာပါမယ်ခင်ဗျအမီးမဖြတ်ဘူးเนาะနောက်ချက်သွန်ကြီးက၄ဦးချက်သွန်ဖြူကတူဦးယူဒီစင်က၄ငယ်အဲနောက်ယူဒီခွဲချင်း၄ချမ်းခွဲပေါ့เนาะအဲ၄ငယ်ပါမယ်နောက်တကြားနဲ့စာ၄ငယ်ပါမယ်အဲပမာဏနဲ့ပါမယ် ကျွန်တော်တို့ရွက်ပါမယ်နိုင်ငံပါမယ်နောက်ရှမ်းတဲ့နိုင်ငံပါမယ်ဒီမုံအကြောင်းအကြောင်းတင်မှုလည်းခေါ်ပါတော့အဲ့တော့နည်းနည်းပါမယ်စီပါစီနိုင်ငံပါမယ်နောက်ပစုံငန်းငမ်းမြေပါမယ်အမကြီးမဲ့နိုင်ငံပါမယ်စနုံးမုံနိုင်ငံတို့ဖြစ်ပါတယ်အရင်ဆုံးမကြီးမဲ့အနစ်နဲ့မကြီးမဲ့အနစ်တစုံရဲ့နှစ်စုံရဲ့ ငန်းငမ်းမြေကြီးတစုံရဲ့ကျွန်တော်ဟိုဟာဆော့ချော်ထားလိုက်ပါမယ်မြူတီအစိမ်းကိုလှီထားလိုက်ပါမယ်ကျွန်တော်ဒီရွက်ကိုချွေးထားလိုက်ပါမယ် ชั้นนั้นเอาเลยลีดาไล่ไปนั่นๆไปเลยลีดาไล่ไปมั้ย จตุณีอยู่แล้วไม่ทุ่มมาบ้าเลยป่ะเนาะอันนี้ดอลีลีดาดีจ้ะมาเนาะจตุณีอยู่ในดอลีลีดามาเนาะอีกทีเราจตุณจ่อบ่มั้ย
ယူတီခွေးချမ်းထည့်ပါမယ်ကျွန်တော်ခုနလီရတဲ့ငယူတီစိမ့်ရင်အဲပြင်းတော့တင်ရွေးရင်နည်းနည်းမင်းလေးကိုထည့်ပါမယ်ကျွန်တော်အရွက်တည်းရဲ့ငေပီးစိမ်အနှံ့လေးတွေအနှံ့နေမှုပြီးတက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ပစွန်ဆက်မှုပြီးရပါခင်ဗျာโอเคပစွန်ဆက်မှုပြီးတုံးဆောင်ရပါပြီခင်ဗျာကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့တကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေနဲ့တက်တဲ့ဆိုရှင် Like Share နဲ့ Subscribe လေးလုပ်ပြီးကိုတောင်းဆိုချင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံကြပါမယ်ကျေးဇူးတင်ပါတယ် Bye bye